ဒါမွေယာယီစီအစ်စ်ပြန်လဲတိဆောက်ရမှာတရားမျှတမှုမရှိဘဲဈေးသူဈေးသားတွေတောင်းဆိုထားတဲ့အချက်၈ချက်ကိုနှိမ့်နှိုင်းဆောင်ရွက်ခြင်းမရှိအကြောင်းဈေးသူဈေးသားတွေကဒီဇင်ဘာ29ရက်မှာဆန္ဒထုတ်ဖော်ခဲ့ကြပါတယ်ဒါတော့ကျွန်တော်ဆိုရင်ဒါကျွန်တော်ဖိလက်တက်တွေကဈေးရောက်လာတာဒါဒီနေရာမှာဈေးဟောင်းနေရာမှာတွေကရောင်းလာခဲ့တာအခုကျွန်တော်လက်ထက်ဆိုပေါင်ရေးချင်းမယ်ဆိုနှစ်ပေါင်း60လောက်ရှိပြီရောင်းခဲ့တာဒီလူတွေကမျက်နှာမကြည့်ဘူးလားဈေးသူဈေးသားတွေတာမွေဈေးအစ်စ်ပြန်လဲတိစားဖို့အတွက်ဈေးသူဈေးသားများကိုစီမံကိန်းများချပြမှုမရှိသလိုပွင့်လေးမြင့်တာမှုမရှိတဲ့အတွက်အခုလိုဆန္ဒထုတ်ပေါ်ရတာဖြစ်တယ်လို့ဆန္ဒပြရမှာပါဝင်ခဲ့တဲ့ဈေးသက်တူကဆန်တော်ချင်းကိုအခုလိုပြောပါတယ်ဒီ plan ပြန်ချပြပါနဲ့သူတို့က plan ဆွဲတယ်ဆွဲပြီးတော့သူတို့ကဟိုကက်ဘိနက်တင်ပြီးတော့တို့ plan ပြတယ်သူတို့ကအခြေခံလိုအပ်ချက်တောင်းတာကိုသူတို့ကညီညာမှုမရှိလို့ဒါဆန္ဒပြတာပါ။ရှားမြတ်တာမှုရှိပြီးဈေးအင်္ဂါရက်နဲ့ပြည်စုံတဲ့အစ်စ်မြစ်ဈေးအမှန်တကယ်ပေါ်ပေါက်လာဖို့လိုလားကြောင်ဆန္ဒပြရမှာပါဝင်ခဲ့တဲ့ဈေးသက်တူကခုလိုပြောပါတယ်။အနေနဲ့ရာကြီးဈေးရာကြီးဈေးတွေပဲရွှေ့သွားတယ်ဆိုင်ကအပြည့်ကပြန်ပေးရာကြီးဈေးကိုလည်းရာကြီးဈေးနဲ့သူကပြန်ပေးအဲ့ဒါမှမျိုးလက်ခံအဲ့ဒီလိုဖြစ်ကြလို့ဖြစ်ကြလို့ပြင်ရပြီလုံးဝလက်မခံဘူး။အဲ့ဒီကစီးပွားရေးလှုပ်ရှားတာခိုးဆိုးလုံးရစားတော့တာမဟုတ်ဘူး။တမာအာဒီဝကြကြနဲ့အလုပ်တိုင်းလှုပ်ရှားတာလွတ်လွတ်လပ်လပ်နဲ့ပြင်းပြသသဖြစ်စေခြင်းလေဒါပဲ။မရှိလို့တော့ထပ်ပြီးဆန္ဒပြအောင်ပါ။ဟုတ်ထပ်ပြီးပြပါ။တော့ရတော့ကမှာထပ်ပြအောင်မယ်။ကျွန်တော်ဒေဗီရိုလေးပြအောင်မရှိဘူး။ဘလောက်ပဲတရားမျှတမှုလုပ်လို့မရခဲ့လို့ဆိုရှင်ကံတရားပဲအန်ဒီတို့ဒီနိုင်ငံမှာမွေးလာတယ်အန်ဒီတို့အသက်60ကျော်သွားပါပြီမျှတမှုဆိုတာလိုချင်တယ်လွတ်လပ်မှုဆိုတာလိုချင်တယ်တရားမျှတမှုဆိုတာရမ်းလိုချင်တယ်ကျွန်တော်ကတော့ကျွန်တော်အဖြစ်နိုင်တဲ့အနေထားနဲ့ကျွန်တော်ညှိနှိုင်းမှာပေါ့မရဘူးအတင်းဆောက်မယ်ဆိုရင်တော့ဒါသူတို့သမိုင်းမယ်လေတာမွေယာယီဈေးပြန်လဲတိဆောက်ရေးအတွက်ဈေးသူဈေးသားအများစုက basement မထားရှိရေးဈေးဝယ်သူများအလွယ်တကူဝင်ရောက်နိုင်တဲ့ဝင်ပေါက်များထားရှိရေးအမြင့်ပေ20ခန့်ထားပေးရေးအရှိမျက်နှာစာဝင်ပေါက်ကိုအပြည့်ထားရှိပေးရေးဆိုင်ငန်းတစ်ခန့်လျှင်အကျယ်10ပေပတ်လည်တိဆောက်ပေးရေးဈေးအစည်းအဝေးမှတ်တမ်းထားရှိပေးရေးဈေးအားအရှိပေ30ခန့်တိုးရေးတိဆောက်ပေးရေးနဲ့စံကြမှုမရှိစေရေးတို့ကိုတောင်းဆိုထားကြပါတယ်